ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်ဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ခင်းစော့ထားတဲ့ဗီဒီယိုပိုင်းလေးတစ်ပိုင်းကိုနည်းနည်းလေးကြည့်အောင်အရှိဆုံးအရှင်ဘုရားဖတ်စေအရှင်ကြီးစက်ပါ Round 1ဒါဒီဘက်ကဗုဒ္ဓဒီဘက်ကကြီးစက်ယေရှုခရစ်ပေါ့ဒါဂိမ်းဆော့တာဒါဒီတကာလေးရတော့အောက်ကတကာလေးရတော့ဒါဂိမ်းဆော့တဲ့တကာပေါ့ဦးဇင်းတို့မြတ်ဗုဒ္ဓနဲ့ယေရှုခရစ်နဲ့ဂျေဆတ်နဲ့ဒါဖိုက်တင်ချတဲ့ဂိမ်းလို့ဒီလိုပဲပြောရမယ်ပေါ့အဲ့တော့ဒီဂိမ်းကိုဒီဂိမ်းဗီဒီယိုဖိုင်ကိုဒါဦးဇင်းရဲ့မက်ဆင်ဂျာမှာဆရာတော်များရောတကာတော်များပါလာပြီးတော့ပို့ထားကြတယ်သူတို့ရေးထားတဲ့စာတွေကလည်းပဲသူတို့အဲစိတ်ထဲမှာဒါကိုမြင်ရတွေ့ရတာမချမ်းမြေ့ဘူးပေါ့စိတ်ထဲမှာဘဝင်မကြဘူးပေါ့အဲ့ဒီမှာမှဆရာတော်တစ်ပါးကဘယ်လိုရေးထားလဲဆိုတော့ဦးဇင်းကိုရှင်ဖျားတဲ့ဒီဂိမ်းနဲ့ပတ်သက်ပြီးတော့ရှင်ဖျားဘယ်လိုမြင်လဲဒီလိုအမေးမျိုးလေးလာပြီးတော့ရေးထားတယ်အဲ့တော့ဒီဂိမ်းနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲဆိုတော့ဒါဟာဘာသာတရားနဲ့အတူဘာသာတရားကိုမျက်နှာတံပိုးထားကြတဲ့ဘာသာဝင်တိုင်းကိုဒါဘာသာဝင်သူကိုပေါ့သူတပည့်ဒီမှာကတော့ဗုဒ္ဓနဲ့ယေရှုခရစ်အဲ့ဒီဘာသာဝင်တွေကဒါစော်ကားတာလို့ပဲဒါလူရင်းတူရှင်းပြောရင်တော့ဒါစော်ကားတာပေါ့ဗျာစော်ကားတာလို့ပဲဒီလိုပဲမြင်ပါတယ်မိမိတို့ဘာသာရဲ့အလေးအမြတ်ထားရပုံကူတွေကိုဒါအခုလိုမျိုးလောက်တာကတော့ဘယ်ဘာသာဝင်ကမှဒါကျင့်တဲ့သဘောကျပြီးတော့နေမှာတော့မဟုတ်ပါဘူးဒါဥစဉ်ရဲ့အမြင်ပေါ့ဥစဉ်ကတော့ဒီလိုပဲမြင်ပါတယ်ဘယ်သူကမှဒါကိုကြည့်ပြီးတော့သဘောကျကျင့်တဲ့နေမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီဘက်ကမြတ်ဗုဒ္ဓဒီဘက်ကဂျီဆတ်ဒါဘာသာဝင်တွေရဲ့ဒါတံပိုးထားရမျက်နှိုးရအထွတ်မြတ်ထားရပေါ့ဒါဥစဉ်တို့ဆိုလို့ရှိရင်လည်းပဲဗုဒ္ဓမြတ်နိုးတံပိုးထားရအထွတ်မြတ်ထားရအတုမရှိမြတ်ဗုဒ္ဓဆိုပြီးတော့ဒီလိုကိုယ်ကိုယ်စိတ်ကတဲ့ယန္တနာ၃ပါးတည်းကဘုရားယန္တနာကိုဒီ fighting gain ထဲမှာဒီ fighting gain ထဲမှာ fighting ချတဲ့ဘုရားဖြစ်နေတာဒါကိုပဲဦးဇင်းတို့ကကြည့်ပြီးတော့စိတ်ထဲမှာဒါသဘောမကျဘူးပေါ့ဒါကျင့်နေစရာလည်းမရှိဘူးပေါ့ဘာဖြစ်လို့လဲဆိုတော့ဖခင်က fighting ချတဲ့ဖခင်မှမဟုတ်တာဖခင်ဖြစ်ပြီးကလေးကတတဝါအလုံးပေါ်မှာမေတ္တာကရုဏာထားပြီးတော့ကိုယ်နဲ့ရောနှုတ်နဲ့ရောစိတ်နဲ့ပါသူတစ်ပါးကိုတိုက်ခိုက်ခြင်းဆိုတာမရှိပါဘူးအခုဒီမှာကြတော့ဒီဂိမ်းထဲမှာကတော့ဒါယေရှုခရစ်ကိုဒါတိုက်ခိုက်နေတယ်ဆိုတာကိုယေရှုခရစ်ကလည်းပဲဗုဒ္ဓကိုတိုက်ခိုက်နေတယ်ဆိုတာကိုဒီဂိမ်းထဲမှာဒါဖန်တီးထားတယ်ပေါ့ဒါဒီဂိမ်းဆော့ဝဲကိုရေးဆွဲတဲ့သူကဘာကြီးရွယ်ချက်နဲ့ရေးဆွဲတယ်လဲဆိုတာဂိမ်းရေးဆွဲတဲ့သူသူကိုယ်တိုင်ဒါအသိဆုံးပဲဖြစ်ပါလိမ့်မယ်အဲ့တော့ဒါလေးကိုဦးဇင်းတို့ဘုသူတာဖြစ်ပေါ့ဘယ်လိုတွေလှုပ်ထားလဲဆိုတာလေးကိုဒီအောက်ကဂိမ်းဆော့တဲ့ပုဂ္ဂိုလ်ကလည်းပဲဘာတွေပြောထားလဲဆိုတာလေးကိုဦးဇင်းတို့နည်းနည်းလေးလေ့လာတဲ့သဘောနဲ့ကြည့်ရအောင်Holy, she just got jammed, huh? Oh, you know. Holy man, go. This man lay away. Yo, you see, she just got here. This guy, why not move around? This guy jammed here.ทําไมเราจะรู้พุทธะนี่บลาเวฉี่ไล่ฉี่ไก่ป่ะเนาะหัวก็จะปณีมัวก็ไม่จับหรอกเอ34ว่าจังเลย34โอ้พุทธะเนี่ยว่าจ้างได้ยารู้34เนาะลุกอย่างว่าเอ้ยเอ้ยโหพุทธะไหนวะโหชีพุทธะไหนวะเพิ่น34เนี่ยโอเคราวดูโอ้เกปรมาตตะวาโอ้โจรีอาชีพพุทธะ
ဘုရားကိုလိုမျက်ကြီးပေါ့နော်ဒါနိုင်တာပါလေကတော့ပါကတော့ပါကတော့ပါဒါဂိမ်းပါအဲမှာတော့ကတော့ပါတယ်နော်ကတော့ပါတဲ့ဒါဂိမ်းပါတဲ့ဒါ तू ပြောတဲ့စကားအဲမှာဂျေဇပ်အရှင်ကိုတော့မနာတဲ့ဦးကျွန်တို့အထိုက်နေပါရဲ့ဒီဝဲတော့အရှင်ဂျေဇပ်ဆိုအตายရတယ်အဲအဲမှာဘုရားလဝါအဲ့ဒီအကွက်ကြီးအနာရောအထက်သုံးတာမဟုတ်ဘူးရဲ့ကျောင်းကြောင်းကြီးရေးချိုးလေးဝိုင်းလို့နော်။နောက်ပြီးကျွန်တော်ကပြီးလဝိုင်းစလိုက်ပြည်နေပဲလား။အော်ဒါပေမဲ့လေကျောင်းဒုတိယပွဲမှာတော့အရှင်ဂျေဇပ်ပြန်ပြီးတော့နိုင်ဝါထေဖို့နော်။ဒီကျောင်း round 3ကျော် best of 5ဖြစ်ပါလေ။အေးအေးတကယ်နာရနော်အေးဒီကကာလာကဲဘာဖာလို့လဲဒီသူရိဘာလို့လဲဟုတ်ကဲ့ဘောကဆွာအိုးအရှင်ကြီးချက်ချက်အာဒီမေးပြတာအေးအဲ့မှာဘုရားလောကပြက်သုံးပြီဟောဒါပဲကာလာလိုက်ရေးပြတို့ရတို့ချင်းတော့မယုံပါဘူးအဲ့မှာတွေးတို့ယုံသွားရင်တော့အရှင်ဒီကောင်းပြက်ကောင်းသွားနိုင်တာလေကွာပြက်သုံးတာအဲ့မဟုတ်ဘူးအော်ခုနကရောင်ကြီးတော့ရောင်ကြီးတော့ထွန်းနေသွားရာလောကကြီးစလိုက်ပြတာအေးအဲ့မှာပြည့်တယ်ပြည့်တယ်ပြည့်တယ်လောကကြီးအော်ဒါပဲမင်းလေကျွန်တော်ဒုတိယပွဲမှာလေအရှင်ကြီးကတော့ထပ်မပြီးတော့နိုင်ရရှိပါပါတယ်။ကျွန်တော် round 4 ဟာအရှင်ကြီးစကြီးကျန်းတယ်။ဟယ်လိုကျမနာတယ်ဟိုပြန်လေပြီးတော့တို့ရဲ့ဒီဘုရားရှင်ကိုရမြကြီးနဲ့တိုက်ခိုက်တာပါ။အဲအမဘုရားလက်ဝါတော်ပြောင်းပြန်ပြီးသုံးလိုက်ရဲ့sorry ကြည့်ရည်ကြီးလို့တော့ပြောင်းနေတော့လိုက်ရဲ့တချင်ပုံလိုက်ရဲ့ကဲကြော်ဒီဘွဲရှင်ဂျေဇပ်နိုင်ဝါနဲ့ဘွဲပြီးပြီဗျအေးအဲ့ဒါရချီရကြီးအနှစ်ကြီးတော့အရှင်ဟွာဂျေဇပ်ရဲ့အာဒီမိတ်ပေါ့ဗျာအာဒီမိတ်တို့ပြောရမှာပေါ့အေးအမတိဝါရင်တော့မတိဘူးပြောင်းလဲ300ပြီအေးကျေရောနိုင်ဝါဟေးပြကျေကျွန်တော်တိုက်ပွဲတော့ပြင်းတယ်လို့တော့ကျွန်တော်ဒါနှစ်ပွဲအနိုင်ရရှိတာကျွန်တော် final round ဖြစ်ပါရင်ကဲနောက်ဆုံး final round မှာတော့ဘသူကနိုင်ရရှိသွားမလဲအဲ sorry ဘယ်ကူရောကဘောတော့အနိုင်ရရှိသွားမလဲကျွန်တော်ကြည့်ရရမှာပေါ့နော်အနောက်မှာအားပေးနေတာအေရီဥင်ကအာရန်နဲ့အေးဝါလာမသိနားမဟုတ်မွေးပါပါအဲ့မွေးကโอ้ว้าวๆๆจรติซอยนี่วะดิวะเดี๋ยวไม่ออกป่าวป่าเลยมันน่ะอ่ะมันน่ะแล้วหมดกูจะไม่ติดท่าป่าวล่ะมองแล้วมองแล้วมองไปไอ้พวกเนี่ยเอ้ยอาดิเมจิโอ้บลูอี้ต้มไปจ้ะเนี่ยอาดิเมจิโอ้วิ่งออกไปสิมาก็ต้มไปจ้ะต้มไม่ไหวอ่ะทําไมจ๋องไปจ๋องไปโชว์ดิเอ้ยอาดิเมจิมาต้มไหนชงหน่อยนะเออตองนี่อ้ามาตองยาวจีโดยทุ้นไม่ได้เอ๊ะตั้วบีရှင်จีซะโอ้จนนาวซอนโวพุทธอရှင်โคโรเนี่ยบ่เนาะถ้าอไนยาสิตั้วดาผิดไปเอซอถ้าก็เกงตะตะบ่เว้ยถ้าก็เกงตะตะบ่เว้ยโอ้ကျွန်တော်ဆုံးတော့ဝိုးဘုရားအရှင်ကိုရောမြတ်ပေါ်တော့ဒါအနိုင်ရရှိသွားတာဖြစ်ပါလေဆိုတော့ဒါကဂိမ်းတက်တက်ပါပဲဒါကဂိမ်းတက်တက်ပါပဲတဲ့အဲ့တော့ဂိမ်းတက်တက်ဆိုပေမဲ့ဒီဂိမ်းထဲမှာဖိုက်တာတွေကဘသူတွေဖြစ်နေတယ်လဲဆိုတာကိုဒါဦးဇင်းတို့ကကြည့်ရမှာဖြစ်ပါအဲ့တော့သူကတော့ဒါကတော့ဂိမ်းတက်တက်ပါပဲဆိုတဲ့ဒီစကားနဲ့ဒါကာပါလောက်တာပေါ့ဒီဆုံးဝဲကိုဒီတကာလေးကိုတိုင်းပဲရေးဆွဲထားလို့ဒီစကားမျိုးပြောတာလားဒါမှမဟုတ်စပွန်ဆာရထားလို့ကာပါလုတ်ပေးတာလားဒါစဉ်းစားရမယ်ပေါ့အဲ့တော့ဒီဂိမ်းကိုဦးဇင်းတို့ကဘာဖြစ်လို့ဆုံးအောင်ကြည့်လိုက်လဲဆိုရင် तू ဘာပြောလဲဆိုတာကိုဒါဦးဇင်းကသိချင်လို့ဆုံးအောင်ကြည့်တာကြည့်ရတာကတော့ဘလို့မှစိတ်ချမ်းမြေ့ဝဲမရှိပါဘူး။ဘာဖြစ်လို့လဲ။ဦးဇင်းတို့အထွတ်မြတ်ထားရမြတ်ဗုဒ္ဓသည်ဖိုက်တာဖြစ်နေလို့ပါပဲ။ဖခင်ကဘုသူကမတိုက်ခိုက်ပါဘူး။ဘုသူကမလည်း
မစော်ကားပါဘူးဖရာဖရာပြတဲ့ခြင်းကစပြီးတော့ဘဒဝအလုံးပေါ်မှာမေတ္တာကရုဏာထားတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးပါသူမရှိတဲ့ပုဂ္ဂိုလ်ပါကိုဒီလက်ရောက်လဲသူများကိုမတိုက်ခိုက်ဘူးနှုတ်နဲ့လည်းမတိုက်ခိုက်ဘူးစိတ်နဲ့လည်းကြံစီတွေးတောပြီးတော့မတိုက်ခိုက်ဘူးမေတ္တာကရုဏာနဲ့နေတဲ့ဖရာမေတ္တာကရုဏာပွားပြီးတော့ဘဒဝအလုံးပေါ်မှာမေတ္တာကရုဏာထားပြီးတော့နေတဲ့ဖရာဒါကိုဒီမှာယေရှုခရစ်ကိုတိုက်ခိုက်တယ်ဆိုတဲ့ယေရှုခရစ်ကလည်းဖရာကိုတိုက်ခိုက်တယ်ဆိုတဲ့ဒါဒီဂိန်းထဲကဖိုက်တာဖြစ်နေတာကိုကဦးဇင်းတို့အတွက်တော့ဒါစိတ်မချမ်းမြေ့ပွေရပါဘို့ဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေရဲ့မျက်နှာတန်ဖိုးထားရအထွတ်မြတ်ထားရဖြစ်တယ်အတူမရှိတဲ့ဒါမြတ်စွာဘုရားပုံတော်ကိုဗုဒ္ဓဆိုတဲ့ဒါအမည်နဲ့အတူတူဂိန်းဆိုတဲ့ဒီကစားတဲ့ကစားစရာအแทမှာဗောနော်အယုတ်ဖြစ်နေဒါထက်သွင်းထားတယ်ဗောဒီဆော့ဝဲကိုရေးဆွဲထားတယ်ဗောအဲ့ဒီလူထက်သွင်းရေးဆွဲထားတာကိုဗုဒ္ဓဘုံတော်ဗုဒ္ဓကိုဒီဂိန်းထဲမှာထည့်ထားဖိုက်တာဖြစ်ဆော့ဝဲထဲမှာရေးဆွဲထားတာကိုကိုစင်းတို့ဗုဒ္ဓဘာသာဝင်တွေဗုဒ္ဓဘာသာကိုတကယ်ကိုယ့်ကိုယ်ယုံကြည်နေကြတဲ့ဘေဗုဒ္ဓဘာသာဝင်ကမှဒါကိုခြေနဲ့သဘောကျပြီးတော့နေမှာမဟုတ်ပါဘူးထို့သူပဲတခြားသောဘာသာတွေလည်းပဲဒီလိုပဲနေမှာပါပဲသူတို့ဘာသာရဲ့အထွတ်မြတ်ထားရာပုဂ္ဂိုလ်ကိုဒါအခုလိုဂိန်းထဲမှာကစားစရာအဖြစ်လှုပ်ထားတာသူတို့လည်းဒါခြေနဲ့နှစ်သက်မှာတော့မဟုတ်ပါဘူးအခုဒီမှာကြည့်ရင်မြတ်ဗုဒ္ဓဟာဘာဖြစ်လဲကစားစရာအယုတ်ဖြစ်နေတယ်မြတ်ဗုဒ္ဓဆိုတာဥစဉ်တို့ကစားစရာအယုတ်မှာမဟုတ်တာပဲဖရားကိုဖရားနဲ့တန်တဲ့နေရာမှာပဲဥစဉ်တို့တွေထားရမယ်ကိုးကွယ်ရမယ်စီးကဲ့ရမယ်ဖရားနဲ့တန်တဲ့နေရာမှာပဲဖရားဟာရှိရမယ်ရုပ်စင်းတူးလို့ဆိုပေမဲ့ဥစဉ်တို့တွေဟာတတ်တော်ထင်ရှားဖရားကိုကဲ့သို့ဒါကိုးကွယ်ကြတာဖြစ်တယ်အခုကဗုဒ္ဓဖရားကိုကစားစရာအယုတ်လှုပ်ထားပြီးတော့ကစားစရာဂိန်းအဖြစ်လှုပ်ထားပြီးတော့မလှုပ်သင့်တာကိုလှုပ်တာဒါတနည်းအားဖြင့်ဒီလိုစော်ကားထားတာကိုဒါဟာဂိန်းတတ်တတ်ပါလို့ဘယ်ဘာသာတရားကမှဒါစော်ကားလို့စိတ်မရှိပါဘူးလို့သူပြောတယ်နားထောင်ကြည့်လိုက်ဝိုးဘုရားအရှင်ကိုတော်မြတ်ပေါ်တော့ဒါအနိုင်ရရှိသွားတာဖြစ်ပါလေဆိုတော့ဒါကဂိန်းတတ်တတ်ပါပဲအဘယ်ဘာသာတရားကမှစော်ကားလို့စိတ်မရှိပါဘူးခင်ဗျာဂိန်းတတ်တတ်ပါပဲပဒီမှာဘယ်ကာရက်တာနော်ကစားစရာအယုတ်ဖြစ်လှုပ်ထားပြီးတော့ဒါမလှုပ်သင့်တာကိုလှုပ်ထားပြီးတော့ဒါစော်ကားထားတာကိုဒါဂိန်းတတ်တတ်ပါဘေဖာတာတရားကမှစော်ကားလို့စိတ်မရှိပါဘူးလို့ဒါဒီတကားလေးကပြောတယ်ပေါ့အဲ့တော့အဲ့ဒီတကားလေးကိုဦးစင်းကဒါမိကြည့်ချင်ပါတယ်အဲသူ့စိတ်ထဲမှာဘယ်လိုနေမလဲပေါ့ဥပမာအဖြစ်ပေါ့ဗျာဒီတကားလေးမှာဒါ तू မျက်နှာတန်ဖိုးထားတဲ့သူ့ရဲ့မိဘဆိုတာရှိမှာပါသူမိဘကိုသူမျက်နှာတံပိုးထားတယ်အဲ့ဒီတကလေးရဲ့သူမျက်နှာတံပိုးထားတဲ့သူ့ရဲ့မိဘရဲ့ဓာတ်ပုံရှိတယ်ဆိုပါစို့မိဘကွယ်လွန်သွားလို့မိဘအလွမ်းပြေကိုယ့်ရဲ့မိဘရဲ့ဓာတ်ပုံကလေးသူဖခင်ကမှချိန်နေချိန်မယ်ခေါင်းရင်းမှချိန်နေချိန်မယ်ဧကန်ကမှချိန်နေချိန်ထားမယ်အဲ့ဒါကိုသူတယောက်ကယူပြီးတော့ဒါကိုဖနက်စင်ထဲမှာသွားပြီးတော့ထည့်ထားလိုက်မယ်ဖနက်စင်မှာချိတ်ထားတယ်။ဒါမှမဟုတ်အိမ်သာထဲမှာသွားပြီးတော့ချိတ်ထားမယ်။အဲ့ဒီလိုချိတ်ထားပြီးတော့စော်ကားလူစိတ်မရှိပါဘူး။ဒါဟာဓာတ်ပုံတတ်တတ်ပါ။ဒါကတော့ဖနက်စင်တတ်တတ်ပါ။ဒါဟာဓာတ်ပုံတတ်တတ်ပါ။ဒါဟာအိမ်သာတတ်တတ်ပါလို့ဒါဘသူကမှစော်ကားလူစိတ်မရှိပါဘူးလို့အဲ့ဒီလိုပြောလာခဲ့ရင်အဲ့ဒီလိုပြောတဲ့စကားကိုဒါဒီတကာလေးလက်ခံနိုင်မလား။ကိုမျက်နှာတံပိုးထားတဲ့ကိုရဲ့မိဘကိုအကန်နဲ့မှာထားကျင်တာပေါ့ခေါင်းရင်းကမှာချိန်ထားကျင်တာပေါ့ဒါပေမဲ့တူတယောက်ကဒါကိုမသိလျော်တဲ့နေရာမှာသွားပြီးတော့ထားမယ်စောစောဦးစင်းပြောတယ်လို့ဖနက်စင်မှာသွားချိန်ထားမယ်အိမ်နာထဲမှာသွားပြီးတော့ချိန်ထားမယ်ဆိုရင်စော်ကားလို့စိတ်မရှိပါဘူးဒါဟာဖနက်စင်တတ်တတ်ပဲဓာတ်ပုံကဓာတ်ပုံတတ်တတ်ပဲအိမ်နာတတ်တတ်ပဲဟာလာဓာတ်ပုံကဓာတ်ပုံတတ်တတ်ပဲလို့အဲ့ဒီလိုပြောလာခဲ့ရင်ဒါကိုဒီတကားလေးလက်ခံနိုင်လက်မခံနိုင်ဘူး
ဒါဥစဉ်ကဥပမာဥပမေယနဲ့ထင်ရှားအောင်ပြောပြတာပါဒါဥစဉ်ပြောတာများသွားတဲ့ဆိုလို့ရှိရင်လည်းပဲ sorry ပါပဲတကယ်ဆိုလို့ရှိရင် तू ဟာဂိမ်းဆော့တဲ့ဂိမ်းမှာဂိမ်းစတရီမှာတယောက် तू ဖြစ်နေမှာပေါ့ဒီလိုဂိမ်းမျိုး तू ဆော့ပြီးလို့ရှိရင်ဆော့ပြလိုက်ပေါ့ဆော့ပြပြီးတော့ဒါ तू ကနေပြီးတော့ကောင်းတဲ့စိတ်နဲ့ဒါမျိုးဟာမလုပ်သင့်ပါဘူးဗျာဟုတ်လားဒါဘယ်ဘာသာမှဘယ်ဘာသာကမှဒီလိုမျိုးလုပ်တာကတော့မကောင်းပါဘူးကျွန်တော်တို့လည်းမဆော့သင့်တယ်လို့တခြားသူတွေလည်းမဆော့သင့်ပါဘူးအဲ့တော့ဒီလိုဂိမ်းမျိုးကိုဒါကျွန်တော်ဆော့ပြခြင်းရလဲပဲဒီလိုခင်ရဒီလိုရှိတယ်ဒါကြောင့်မို့လို့မစောတင်ဘူးဆိုတာကိုကျွန်တော်ကအတိပေးတဲ့အနေနဲ့တတိပေးတဲ့အနေနဲ့ဒါကျွန်တော်ကပြောခြင်းလို့ဒါလေးကိုဆော့ပြပြီးတော့ကျွန်တော်အားလုံးကိုဒီခင်မျိုးမစော့ဖို့ကျွန်တော်တမ်းမြစ်ပါတယ်မစော့မိကြဘူးဒါ तू ကဒီလိုပြောရင်ဒါ तू အတွက်ကအမှန်တန်ကောင်းတယ်အခုတော့ तू ကိုယ်တိုင်ဆော့ပြတယ်ဆော့ပြပြီးတဲ့အခါကျတော့ဒါဟာဂိမ်းတတ်တတ်ပါတဲ့ဘသူကမှအဲဘယ်ဘာသာကမှစော်ကားလို့စိတ်မရှိပါဘူးတဲ့အဲ့တော့သူကိုယ်တိုင်ပဲရေးဆွဲတဲ့ဂိမ်းလားတခြားသူရေးဆွဲထားတာကိုစပွန်ဆာပေးလို့ तू ကဆော့ပြပြီးတော့ဒါကာပါလောက်တာလားတော့ဒါဥစဉ်တို့တတွေလည်းမသိဘူးပေါ့တေချာတာသူကတော့ဒီဂိမ်းဟာမဆော့တင်တဲ့ဂိမ်းပါအဲ့တော့မသိတဲ့ကလေးတငယ်တွေကြတော့ဘာမှနားမလဲတော့ဘာသာတရားဆိုတာဘာမှမသိတဲ့ခါကျတော့ဆော့မိတတ်ကြတာပေါ့အဲ့ဒီကနေတစားတစားနဲ့ဒါကလေးတွေဟာဖះဟာဆော့စရာဖြစ်သွားမယ်ဆိုရင်ဒါကလေးတွေအတွက်မကောင်းပါဘူးတော့ကလေးတွေအတွက်မကောင်းသလိုလူကြီးတွေအတွက်လည်းမကောင်းပါဘူး။ဒါမလို့သိတဲ့နာကိုလောက်တာမစောသိတဲ့နာကိုဒါဆော့တာပါပဲ။အဲ့တော့ तू ကတော့ဒီမှာဒီထဲထဲမှာဘယ်ကရိုက်တာတွေပါတယ်ဆိုတာကို तू ပြောပြပါလေ။ဘာသာတရားပေါ်မှာဆော့ကားလူစိတ်မရှိပါဘူးခင်ဗျာ။ဂိမ်းတက်တက်ပါပဲ။ဒါဒီမှာဘယ်ကရိုက်တာတွေပါလဲဆိုတာကျွန်တော်ပြမယ်နော်။အကြီးကျယ်ပါမယ်။ဆိုလို့ဒါအိုလံပိုက်ရဲ့နဖျားယေရှုပါမယ်။တကယ်နဲ့မရဟိုဟာပါရော့စ်ကောဘောနော်ကျွန်တော်နဖျားကြီးတိုက်ခတ်ခြင်းဒါအိုဒင်ရဲ့ Lost Mythology ကအိုဒင်လှန်နေပေါ့နော်ခေဒီကောအာဒါဒါတော့တရုပ်နဲ့လာပါလားတော့မသိဘူးကျွန်တော်မသိလို့ပါဒါအနုဝိသတိရဲ့ဒါအတီနာကအတီနာကဒီဇူးစုလက်အောက်ကမဟုတ်ဘူးလားမဇူဒါဟိုအချိုင်းနီးစ်ကောဖြစ်လာမှာအဲဒါကတော့Chinese way, that's Chinese way. That's Susano. Susano, what's your name? How much is it? That is Santa Yuya. Moza. Moza, and Moza, so that's your name. Sit there. Sit on the show. Okay. I'm not sure what's up there. I'm not sure what's up there. I'm not sure.အမတ်တရာဆူးစကဟိုမလားရီဆာစကေရဲ့ညလုံးလေးတိုက်ခတ်တယ်ပုံမလားဒါပါလေ free ya ပေါ့နော်ကျွန်တော်ဒီကာရက်တာကြီးကြောက်ရွေးလို့ရပါတယ်စကင်ကတော့ကျွန်တော်တွေကဘယ်လိုရောက်လဲအဲ့ဒါနိုင်အောင်ဆော့မှာရပါဘောနော်တယောက်တဘာကိုအဲတယောက်ကိုလည်းပြောပြီးရမယ်တဘာကိုစကင်ဘယ်နှခုရှိလဲဆိုတော့အခု2 3ဒီငါချောင်းဟောရှစ်အခုနောက်ခုရှိရေဗောနော်တပားကိုကာလာဟုတ်ဗျာစပီနောမဟုတ်ဘူးရောဒီမှာကာလာခုနောက်ခုရှိပါရဲ့ဟောဒါကPC နဲ့ Xbox မှာထွက်လာတာဒီ PlayStation မှာထွက်လာမှုတွေကျွန်တော်လည်းသိချာတော့မသိဘူးကျွန်တော်ဒါအခု PC ပေါ်မှာဆော့တာဗောနော်ဟောကျက်စကေးပါကဲအလုံးတို့ဓမ္မချစ်ခင်သူတော်စင်များဦးဇင်းတို့မြတ်ဗုဒ္ဓဆိုတာကစားစရာမဟုတ်ပါဘူးကစားစရာနေရာမှာထားရမယ်မြတ်ဗုဒ္ဓမဟုတ်ပါဘူးမလုပ်တင်တာကိုဒါလုံပြီလို့ရှိရင်မဖြစ်တင်တာတွေဖြစ်တတ်ပါတယ်ဒီဂိမ်းနဲ့ပတ်သက်ပြီးတော့ဦးဇင်းနောက်ဆုံးအဓိကထားပြောကြားချင်တာကတော့မလုပ်တင်တာကိုလုံပြီရင်မဖြစ်တင်တာတွေဖြစ်တတ်ပါတယ်အခုပစ္စုပ္ပန်မျက်မှောက်ဘဝမှာပဲကြည်ပေါ့ကိုပတ်ဝန်းကျင်မှာပဲမလုံသိတဲ့နာကိုလုံမိလို့မဖြစ်သင့်တာတွေဖြစ်နေကြတာတွေဒါဒုနဲ့ဒီဒိဋ္ဌမျက်မြင်တွေ့နေကြရပါတယ်ဒါကြောင့်မလုံသိတဲ့နာကိုလုံမိရင်မဖြစ်သင့်တာတွေဖြစ်တတ်ပါတယ်မဖြစ်သင့်တာတွေမဖြစ်ဖို့အတွက်ဒ
ဒါမလုတ်တင့်တာကိုမလုတ်မိအောင်ကြိုးစားနေထိုင်ကြဖို့ပဲလိုပါတယ်ဆိုတာကိုဒါဥစဉ်ကနေပြီးတော့အတိပေးပြောကြပါတယ်အလုံးသောဓမ္မချစ်ခင်သူတော်ရှင်များကိုစိတ်နှပြကျမ်းမှချမ်းသာစွာနဲ့သာသနာ့ကျိုးကိုစားတတ်တဲ့ဘုသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှိပ်ပံသူဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်များဖြစ်နိုင်ကြပါစေ။